တင်ပြည်နယ်စကွေးမင်းတောင်ပေါ်မှာပြည်လုံနေတဲ့ဇေဒေါ်ရင်ပင်တိုးချဲ့ရေးလုပ်ငန်းမှာမန်ချက်တွေခင်းပြီးသွားပါပြီ။တိုးချက်ရင်ပင်တော့မှာမန်ချက်တွေခင်းပြီးသွားပေမဲ့ဖျားဖူးတွေနဲ့ခီးသွားတဲ့ကိုပြီးသွားအောင်မှမဟုတ်သေးဘူးလို့စကွေးမင်းတောင်ကဘကဥက္ကဋ္ဌစောတာမြအောင်ကပြောပါတယ်။မခင်းနေပြီလေ။ဒါပေမဲ့ဒီလိုမှတော့ခင်းပြီးပြီမဲ့လည်းမပြည့်တဲ့သေးဘူးလေ။စီလီကွန်သိုးဖို့လိုသေးတယ်၊ရှင်ကွန်သိုးပြီးတဲ့ကအဲ့ဒီစီလီကွန်ဆော့ပြီးဆော့ဖို့လည်းလိုသေးတယ်လေ။ဆော့ဖို့လိုသေးတယ်၊ဆော့ပြီးတဲ့အခါကျမှကျွန်တော်တို့ကအဲ့ဒါကိုအချောပြပြန်ကန်တယ်။ပြန်ကန်ပြီးတဲ့အခါကျမှဖွင့်လို့ရတာပေါ့ကွာ။စီရီတော်ရင်မင်းတော်တွတ်ချက်ရမှာဖျားဖူးခီးသွားတဲ့ကိုပုံမှုဆွဲဆောင်နိုင်ဖို့အတွက်ရင်မင်းတော်ကိုမန်ချက်တွေခင်းပြီးတွတ်ချက်ဖို့စီစဉ်ခဲ့တာလို့ကိုဘကအဖွဲ့ကဆိုထားပါတယ်။ဒါပေမဲ့မန်ချက်ခင်းပြီးရင်မင်းတွတ်ချက်တဲ့လုပ်ငန်းလုပ်ကန်ရမှာပညာရှင်တွေမပါဝင်တဲ့အတွက်ချက်ခံမှုအပေါ်ဝေဖန်ထောက်ပြတာတွေရှိခဲ့ပါတယ်။ပြီးခဲ့တဲ့ရက်ပိုင်းကတော့ကီဘီနယ်အစိုးရအဖွဲ့စီစဉ်ထားတဲ့ပညာရှင်အဖွဲ့ဟာဇဂမင်းတောင်ကရှင်ပင်တိုးချက်တာကိုတွားရောက်ပြီးစစ်ဆေးခဲ့ပါသေးတယ်။စစ်ဆေးရမှာပညာရှင်အဖွဲ့တွေရဲ့တုံ့တန်းချက်အရမန်ချက်ခင်ပြီးတိုးချက်ထားတဲ့ရင်မင်းဟာစိတ်ချရမှုရှိသေးဘူးလို့ကီဘီနယ်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဦးတေစာထွက်လိုက်ထွေးကပြောပါတယ်။ဒီရင်ပင်ရဲ့နဲ့အဆက်နဲ့ရနှစ်ခုကဒါဘောနော်လုံခြုံမှုမရှိဘူးတစ်ချက်ဟိုစိတ်ချတဲ့အချိန်မှမပါတစ်ချက်နောက်တစ်ချက်ကတော့ကျွန်တော်တို့အောက်မှာ swine test လေးဟိုဘောနော်ဒီတိုင်တွေကိုလုပ်တာလဲ swine test တွေကိုလုပ်ပြီးမှဟိုစစ်ပြီးမှဟိုကျွန်တော်တို့ဆက်လက်ပြီးတော့ဟိုဘောနော်ဟိုဘလို့လုပ်သင့်ပါလဲအကြံပြုချင်တယ်လက်တော်အခြေအနေကတော့ဒီသူပြောရတာဒီနှစ်ချက်ပဲပြောရတော့ပေါ့နောက်ပြီးတော့တဆန်ရဒီကောကဖွဲ့တွေရောလုပ်နေတဲ့အမှုတွေကိုလည်းဒါပြောခဲ့တယ်ပေါ့ခဏဆောက်ပါအောင်ကျွန်တော်တို့ဒါဒီရဲ့ဟိုခက်ခဲမှုရှိအောင် swine test တွေကိုစမ်းပြီးမှပဲပြောနိုင်မှာလက်ရှိဒီအခြေအနေကတော့ဘယ်လိုမှစိတ်ချလုံခြုံရတဲ့အခြေအနေမရှိသေးဘူးဆိုတာကတော့ဒါသက်ဆိုင်ရာဒီဆောင်နေတဲ့အဖွဲ့တွေရောကောကအဖွဲ့တွေရောဟိုကျွန်တော်တို့ရဲ့ Affiliate Community ကဦးတန်းစင်ကမှာကြားခဲ့လို့လက်ရှိမှာတော့မန်ချက်တွေခင်းထားတဲ့နေရာတွေမှာတွာလာခွင့်မပြုတဲ့အကြောင်းဂောဘကအဖွဲ့က B9 တွေနဲ့ 3B ဆိုင်းဖို့တွေထောင်ထားမယ်လို့သိရပါဗါးတိုးချက်ရင်ပင်ဖွင့်ပွဲလုပ်မဲ့နေ့ကိုအစကလာမဲ့တပေါင်းလာပြီးဖျားပွဲတော်နေ့ကိုသတ်မှတ်ထားပြီးမယ်လက်ရှိမှာတော့ဖွင့်မဲ့ချက်ကိုပြောလို့မရသေးဘူးလို့ဂောဘကအဖွဲ့ထံမှသိရပါဗါး